cho lại nên là đi short là best thoát là to best thoát là best nào cả lại cái gì mà thoát nó ya to tụi mình thoát của to ya khi mà wine bát cho nó nằm bát để chạy lan duy bị quay lệ cho đây mà nó wine mà tôi như gì đấy lệ gì về quên mà nó wine nằm bát này chạy wine nào mà wine nào giống như sinh short mà nó nằm bát tôi chạy bắt cá uzabi bắt lại cái cá uchi mà xin lệ cho quên đó hả nó ở đây đi bắt mình cho nó wine bát của nó hello အားလုံးပဲမင်္ဂလာပါခင်ဗျာထူးသစ်ကားမောင်တင်တဲ့နေ့ကြိုဆိုပါရစေဒါကတော့လှိုင်ကညီကို D4 မောင်းနေတာဖြစ်ပါတယ်ခင်ဗျာကျွန်တော်တို့ဒါဥထောင်မဝိုင်းမှာဖြစ်ပါတယ်ဥထောင်မဝိုင်းပတ်မှာဖြစ်ပါတယ်နည်းနည်းလေးသွားဟိုရှေ့လေးသွားလို့ရပြီးရင်ဘယ်ကပတ်လာတဲ့ကားကိုကြည့်ကိုလှည့်ကိုကြည့်သူများထွက်တိုင်းမထွက်နဲ့ဒီကားပြီးရင်မထွက်သွားလို့ရပြီထွက်ခေထွက်နေအောင်ထွက်အလဲတဲ့ဝင်လဲတဲ့ဝင်โอเคပြီးရင်အလဲတဲ့အတိုင်းပတ်အလေတိုင်းပတ်စီးတိုင်းပတ်ပြီးရင်စီးတိုင်းပဲထွက်မှာကျွန်တော်တို့စင်ကနေလေးညာဘက်ပြထားစီးတိုင်းပဲထွက်ကိုစီးတိုင်းကိုထွက်စီးတိုင်းထွက်စီးရပါမှာလားစီးတိုင်းလေးထွက်โอเคနည်းလေးနည်းဒီပါနိုင်အညီကို D4 မောင်းနေတာဖြစ်ပါတယ်ဒါဝိုင်းပတ်တာပါနော်ဝိုင်းပတ်ဒီဒါမျိုးလဲတက်သွားမှာဖြစ်ပါတယ်ကျွန်တော်ဒီလမ်းနေပြီးတော့မျိုးလဲတက်မှာဖြစ်ပါတယ်ခင်ဗျာပန်းနေဒီဘိုးရတော့ဖွင့်ပြီနော်ရှေ့ပွိုင်းက free jaw เนาะရှေ့ပွိုင်းက free jaw ဖြစ်တယ်ကျွန်တော်တို့ဒီတိုင်းပဲ DC ကနေပဲ free jaw တိုင်းသွားမှာเนาะကိုစီတိုင်းမှာကိုလိုက်မယ်သွားအောင်ပွိုင်းဆောင်တယ်မလို့သွားလို့ရတယ် free jaw เนาะဟိုရှေ့ကကားလေးလည်းသွားတယ်ဟုတ်လားfree jaw တိုင်းသွားတော့ပြီးတော့ကျွန်တော်တို့ဘယ်ကိုစင်ကနေပြဘယ်တစ်ကြောင်းရွှေ့မရှေ့ကြဘယ်ဘက်ဆရာဘယ်ကိုပြဘယ်ကိုရွှေ့ပတ်မှန်ကြည့်ရွှေ့တားလေးကိုနည်းနည်းလေးတော့90ကျိုးလောက်ရှိတယ်ကိုရနော်ဟုတ်တာလေးထိန်းပြီးကိုစီတယ်ပဲကိုဒါဒီတိုင်းလေးတော့တက်ပဲတော့ကျွန်တော်တို့ပို့ချုပ်လမ်းကြရင်ပဲချိုးမှာနော်ကျွန်တော်တင်တဲ့နေရာမှာဆိုတော့2 tip base ရဲ့ messenger သုံးဖို့ Viber နံပါတ်တွေနဲ့ဖုန်းနံပါတ်နဲ့လိပ်စာလေးပို့ပေးထားလို့ရပါတယ်ခင်ဗျကျွန်တော်အိမ်ရောက်ဝန်ဆောင်မှုတွေရှိပါတယ်နော်ကျွန်တော် TikTok channel YouTube channel တွေမှာလည်းဝင်ပြီးလေ့လာလို့ရပါတယ်ကျွန်တော် video file လေးတွေတင်ပေးထားပါတယ်ခင်ဗျသင်ပုံသင်နည်းလေးတွေကားနဲ့ပတ်သက်တဲ့ဘုသူတာလေးတွေတင်ပေးထားပါတယ်နော် TikTok နဲ့ YouTube channel တွေမှာလည်းဝင်ပြီးကြည့်လို့ရပါတယ်ဝင်ရောက်လေ့လာလို့ရပါတယ်ခင်ဗျ message လေးတွေလည်းပေးထားလို့ရပါတယ်ကျွန်တော်ဖုန်းနံပါတ်တွေပေးထားရင်ပြန်ခေါ်ပေးပါမယ်နော်အားလုံးကျေးဇူးတင်ပါတယ်ခင်ဗျ